အားလုံးပဲမင်္ဂလာပါရှင်မိုင်းစတိုင်မြန်မာရဲ့စေရုအကြောင်းအစီအစဉ်ကနေပြန်လည်ဆိုလိုက်ပါတယ်ဒီခါမှာတော့မြန်မာပရိသတ်တွေအသေးအစွဲကြားတဲ့ခဲကျင်နေရှင်ရဲ့ငယ်ဆုံးအဖွဲ့ဝင်အဆိုရှင်နဲ့တရုတ်ဆောင်ဆိုဟုတ်နဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အချက်လေးကိုမျှဝေပေးချင်ပါတယ်ဒီစီစီလေးမစကင်မှာစေရုအကြောင်းနဲ့ပတ်သက်လို့မာလီတွေပါသွားရင်လည်းသိခင်သားလေးပေးပါလို
Seohyun ga lashi Netflix ma pyata ni de personal life so de salan twe ma khaw saung min thami phi pawin cha ba de no 1992 ခုနှစ်ဇွန်လ28ရက်နေ့ကတောင်ကိုရီးယားနိုင်ငံဆိုးမောင်မွေးဖွားခဲ့တာဖြစ်ပြီးတော့အသက်29နှစ်ရှိပါပြီ။အရှည်မြင့်ကတော့တတရမ68မီတာရှိပါတယ်။တူးသီးသောသမီးဖြစ်ပြီးတော့သွေးမျိုးစားကတော့ A ပါ။တချို့ဆိုတာတမကရုပ်ရှင်ကားတွေလည်းအများကြီးရိုက်ကူးထားတဲ့ဆိုးဟွန်းက2019ခုနှစ်မှာတရုတ်ဆောင်အလုပ်ကိုပို့ပြီးတော့အာယုံဆိုင်ဖို့အတွက် SM Entertainment ကနေနှုတ်ထွက်ခဲ့ပါတယ်။ကစုံဦးကိုအရင်ကြိုက်တဲ့သူဖြစ်ပါတယ်။ကျမကြီးနဲ့မညီညွတ်တဲ့အစားအစာတွေနဲ့ဟမ်ဘာဂါစားရတာမျိုးကိုမကြိုက်ပါဘူး။တချင်းနားထောင်တာတချင်းဆိုတာကိုနှစ်သက်ပါတယ်။ဆိုဟုံးကသွားလီယာမှာတိုင်းရင်စေးဘူးတဲ့သွားတတ်တဲ့အကျင့်ရှိပါတယ်။မျက်နှာလေးကတိတ်ကိုချစ်စရာကောင်းပေမဲ့ချစ်စရာကောင်းတဲ့အမူအရာမျိုးကိုတိတ်မလို့တတ်ပါဘူး။ကားစီးရဲ့အခါတိုင်းမှာခပတ်ပတ်တဲ့အကျင့်လေးရှိသလိုသူအိပ်ပျော်နေတဲ့အချိန်မှာမိထွန်းတာမျိုးသူ့ကိုခေါ်တာမျိုးဆိုလို့ရှင်လဲနှုတ်တတ်ပါတယ်။အဲ့ဒီဆက်တဲ့သူပေါ့နော်။ဒီမှာသဘောကျတဲ့တရုတ်ဆောင်မင်းသားကတော့ Johnny Depp ဖြစ်ပါတယ်။အစိုးဟွန်းရဲ့ idea တိုက်ကတော့ယဉ်ကျေးပြီးတော့မတူညီတဲ့သဘောထားအမြင်တွေကိုနားလည်ပေးနိုင်တဲ့အမျိုးသားမျိုးကိုသဘောကျတယ်လို့သိရပါတယ်။ဒါကတော့မြန်မာပြည်သူတွေအသေးဆွဲချစ်ကြတဲ့ဆိုဟွန်းနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စိတ်တို့အကြောင်းအစီအစဉ်မှာလည်းတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားပါအောင်မယ်။ဆက်မတိရှိအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။